အားလုံးပဲမင်္ဂလာပါဒီနေ့မှဆိုလို့ရှိရင်တော့အနိုင်ကြိတ်ခါတော့ကြောက်တူလေးဆိုရယ်ဇလန်လေးကိုရပြပြီးတော့မှာဖြစ်ပါတယ်ဒါကတော့ပတ်ဝါလေးပေါ့နော်အဲ့တော့ဒီဗီဒီယိုလေးစိုက်ရင်မှ like ရ subscribe လုပ်ဖို့လည်းမမေ့ကြပါနဲ့ရှင့်အဲ့တော့အားလုံးပဲစောင့်ကြရအောင် let's go တီဒီငါဒီနေ့နိုးပြီဆိုတော့ငါဒီနေ့ကြောက်တော့အောင်မှာဆိုတော့ငါအရေးဆုံးရေသွားချိုးလိုက်အောင်မယ်ရေသွားချိုးလိုက်အောင်မယ်အင်ကြီးလဲလာအောင်မယ်လဲပြီးွားပြီလဲပွားဆိုတော့ကရေသွားချိုးရမယ်ရေပဲချိုးလိုက်ပါမယ်စပင်ခေါင်းပါလျှော်လိုက်ပါတော့မယ်ဒီစပင်ထုံးနေတော့ကဲပြီးပြီဆိုတော့ငါသွားပြီးတော့uniform သွားလိုက်ရမယ်uniform လဲလိုက်ပါဦးမယ်ဟဲ့ကဲ uniform လဲပွားပြီပေါ့နော်အဲ့ဆိုရင်တော့ကြောက်တော့ဖို့အတွက်ငါလွယ်လေးယူလိုက်ပြီးတော့လိုက်ပါမယ်ပြီးငါစပိန်နဲ့ပဲသွားလိုက်ပါတော့မယ်စပိန်လည်းလုံးနေတော့ပါအောင်ကြာလို့သွားတော့မယ်ကြာမြတ်သွားမယ်ကျောင်းကတော့နီးပါတယ်ခဏနေရုံလို့မေကဲသွားမယ်ငါစပိန်တဲ့တော့သွားပြီးသွားဆိုတော့ကဲငါဒီနားမှာပဲလို့ဟဲ့ကျောင်းဆရာကျောင်းအုပ်ကြီးကဘာဖြစ်ဒီနားမှာပဲဂိတ်ထိုးလိုက်တော့မယ်ပြီးရင်ငါ့ကိုဟိုတငယ်ချင်းတွေကခေါ်ထားတယ်ဟိုနားလေးမှာငါ့ကိုထိုက်ဆောက်ပေးပါတဲ့ဘာလို့ဖို့လဲမသိပါဘူးအဲ့တော့ငါလည်းလွယ်လေးပါလေးထားပြီးသွားလို့ရှိရင်သွားပြီးတော့ထိုက်ဆောက်နေလိုက်ပါဦးမယ်ကဲလွယ်ထားပြီးငါသွားပြီးထိုက်ဆောက်နေလိုက်ပါဦးမယ်တခြားကြောက်တာဟဲ့ငါဝေးတိုက်နားလိုက်တာတခြားကြောက်တာလေထိုင်ပါထားလိုက်ပါငါတကယ်ကြီးတော့ခေါ်ထားရဆိုတော့လဲထူးပါဘူးအဲ့တော့သွားပြီးတော့ထိုင်ဆောက်နေလိုက်အောင်မယ်ဒီနားလေးမှာထိုင်ဆောက်ပေးပါဆိုတော့လေဒီနားလေးမှာထိုင်ဆောက်ပေးတော့ပါပေါ့ထိုင်ဆောက်လိုက်ပါဦးမယ်လေဟဲ့တငယ်ချင်းတို့နေရောက်လာပြီလားနေငါ့ကိုဒီမှာဘာလို့ဒီကိုရောက်အောင်ခေါ်ထားတာလဲဟာနင်တို့ကငါတို့ခေါ်ထားတာနင်ကမသိဘူးလားတကယ်ကြလည်းနင်ငါတို့နဲ့မဟုတ်တူစားမယ်လို့ခေါ်ထားရလို့ပြောရလေဟာနင်ကအဲ့ဒါကိုယုံနေရပေါ့လေကဲဟာနေပဲဒီမှာနေခဲ့လိုက်တော့ဟေးငါစတိခန်းနဲ့တွားပြီးငါကြောက်စာတွားလို့တော့မယ်နေရတော့ကြောင်းနောက်ကြဖို့ဒါပြေးထားလိုက်တော့ငါကြောင်းနောက်ကြနေပြီငါမင်းတွားတော့မယ်သူကလည်းငါတို့အမြဲတမ်းအနိုင်ပဲကြည့်နေကြတာဟဲ့ဆရာရောက်တယ်ပြန်ပြောဟာဆရာမဟဲ့你ဘာလို့ကြောင်းနောက်ကြရလဲဟုတ်ပါဘူးဆရာမရဲ့တမီးကလေခုနကတကယ်ချင်းနဲ့တွားပြောစကားပြောတာအဲ့လေတကယ်ချင်းနဲ့တပည့်ကိုပြောရပါဘူးအဲ့ကြောင့်မလို့ပါဆရာမလိုက်နေခုချစ်အတန်းရှိမှာလိုက်ပတ်ထားရစလက်ပိုက်ထားစဟုတ်ကဲ့ဆရာမလက်ပိုက်ထားကောင်မလေးဟုတ်ကဲ့လက်ပိုက်ထားကောင်မလေးလက်ပိုက်ထားကောင်မလေးလက်ပိုက်ထားကောင်မလေးငါကြောက်ပြန်တော့မယ်ငါကြောက်ပြန်မဲ့ချိန်ရောက်နေပြီဆိုတော့ငါကြောက်ပြန်ရတော့ပါမယ်လေးငါစပိန်ယူလိုက်တော့မယ်ကွာစပိန်ယူပြီးသွားဆိုတော့ဒီကနေပြန်ထွက်တော့မယ်ဟဲ့ဟာသွားပြီဒီမှာလက်ပိတ်ဝိုက်ထားလိုက်တော့စပိန်နဲ့ငါပြန်တော့မယ်
ကဲအိပ်ပြရတော့မယ်ဆိုတော့အိပ်ပြရတော့မယ်ငါပြီးရင်နေ့လည်းစားအောင်မယ်ကဲငါကြအိမ်ပြန်ပြီဆိုအိမ်ပြန်ရောက်ပြီဆိုတော့ငါနေ့လည်စာငါစားလိုက်အောင်မယ်ကဲနေ့လည်စာစားမယ်ဟောနေ့လည်စာအေးဟုတ်တယ်ငါကြားအင်းကြီးကလဲလိုက်ပါမယ်အယူဆုံးပဲလဲလိုက်တော့မယ်လဲပြီးသွားပြီဆိုတော့ငါမနက်စာပေါ့နေ့လည်စာတော့စားလိုက်ပါအောင်မယ်ကဲနေ့လည်စာစားမယ်စားမယ်ကောင်းလိုက်တာဒါငါ့နိုင်ကြည့်ထားတာငါဝမ်းနေထားစိတ်တွေပျောက်သွားတယ်လို့ပါပဲငါကြည်မုံလေးစားလိုက်ရတော်တော်လေးကိုစားကောင်းတာပဲပတ်ဝန်းလေးကတော့ဒီလောက်ပါပဲရှင်ပတ်တူးလေးကတော့ဆက်လာပါမယ်အားပဲဘိုင်ဘိုင်ပါဘလို့ဖြစ်ရအောင်အားပဲဘိုင်ဘိုင်နော်